င်္ဂလာပါရှင်အခုချိန်ကစပြီး Radio NUG ရဲ့အပရိလ30ရက်နေ့မနက်ပိုင်းပြည်တွင်းသတင်းများကိုဖတ်ကြားပေးသွားပါမယ်ကျွန်မຫນွေဦးမိုင်းပါဆရာနာရှင်စနစ်ကိုတက်ဆိုးရှင်အောင်လုပ်နေတဲ့အပြုံမူတွေကိုအပြင်းထန်ကက်ကွက်ရှုတ်ချတယ်လို့ယာယီတမရဒူဝါလက်ရှိလာကဆိုလိုက်တဲ့သတင်းကိုဥစွာတင်ပြပေးပါမယ်အပရိလနောက်ဆုံးပတ်ကျင်းပတဲ့အမျိုးသားညီညွတ်ရေးအစိုးရ၏16မြင်းဆောင်2023အစိုးရဖွဲ့အစည်းအဝေးတွင်ယာယီသမရဒူဝါလက်ရှိလာကပြောကြားခဲ့ပါတယ်။နိုင်စင်တက်ဖြတ်ညှင်းဆဲခံနေရတဲ့ပြည်သူတွေရဲ့ဘဝကိုအမြဲတရားအောင်မြင်ပြီးနိုင်ငံတကာတိုင်းဝမ်တစ်ခုလုံးနားလည်သဘောပေါက်အောင်လုပ်ရပါလိမ့်မယ်။ကျွန်တော်အနေနဲ့နိုင်ငံတကာရဲ့ကြောင်းဝင်ဖြန့်ဖြင်းမှုတွေကိုအပြုသဘောဆောင်တယ်လို့ယူဆပေမဲ့ဆရာနာရှင်စနစ်ကိုတက်ဆိုးရှင်အောင်လုပ်နေတဲ့အပြုမူတွေကိုတော့အပြင်းထန်ကန့်ကွက်ရှုတ်ချကြောင်းပြောကြားလိုပါတယ်လို့ဆိုပါတယ်။လက်ရှိမှာကုလသမဂ္ဂအထွေထွေတွင်းရေးမှုချုပ်ဟောင်းဘန်ကီမွန်ဟာအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကိုလာရောက်တွေ့ဆုံခဲ့ပြီးထိုင်းအစိုးရအဖွဲ့ကလည်းလာရောက်တွေ့ဆုံခဲ့မှုတို့ရှိခဲ့ပါတယ်ရှင်။ဆက်လက်ပြီးအမျိုးသားညီညွတ်ရေးအစိုးရတရားစာရနှင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဌာနမှနှစ်နှစ်အတွင်းကျွန်းတိုင်း9296လုံးကျွန်းတင်လုံးနဲ့ကျွန်းခွဲသာ1626ဒသမ8ခွန်တန်ကိုဖမ်းဆီးအရေးယူနိုင်ခဲ့တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရတရားစာရနှင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဌာနမှနှစ်နှစ်အတွင်းကျွန်းတိုင်း9296လုံးကျွန်းတင်လုံးနဲ့ကျွန်းခွဲသာ1626ဒသမ8ခွန်တန်ကိုဖမ်းဆီးအရေးယူနိုင်ခဲ့ပါတယ်။ April 29ရက်အမျိုးသားညီညွတ်ရေးအစိုးရတရားစာရနှင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဌာန၏နှစ်နှစ်အတွင်းလုပ်ငန်းဆောင်ရွက်ချက်များအကျဉ်းချုပ်အစီရင်ခံတင်ပြရမှာထည့်သွင်းဖော်ပြပါရယ်တရားမဝင်တင်များဖမ်းဆီးအရေးယူခြင်းမှာကျွန်းတိုင်း9296လုံးကျွန်းတစ်လုံးနဲ့ကျွန်းခွဲသာ1626ဒသမ8ခွန်တန်တင်မှာ489ဒသမ44တန်ကျွန်းတကချက်1110ချက်တင်မှာတကချက်42ချက်တပားလွာတန်ချိန်ပေါင်း3816တန်တို့ဖန်စီရရှိခဲ့ပါတယ်လို့ဖော်ပြပါတယ်။တစ်တယံဇာရစီမအုပ်ချုပ်ခြင်းမှတန်ချင်းငွေများစက်သိန်းပေါင်း4586ဒသမ13ရရှိခဲ့ပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့စိုးမိုးထိန်ချုပ်နယ်မြေများမှာကျေးရွာတရားကျော်လောက်ကိုလစ်စစ်တပ်အားဖြန့်ဖြိုးပေးနိုင်ခဲ့တဲ့တဲ့င်းကိုဆက်လက်တင်ပြပေးချင်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ၏စိုးမိုးထိန်ချုပ်နယ်မြေများမှာကြီးရွာတရားကျော်လောက်ကိုလစ်စစ်တအားဖြန့်ဖြိုးပေးနိုင်ပြီလို့ဧပြီလအတွင်းတွေ့ဆုံမေးမြန်းခန်းတစ်ခုမှာလစ်စစ်နဲ့စွမ်းအင်ဝင်ကြီးဦးစိုးသူရထွန်းကတရားဝင်ပြောကြားသွားခဲ့ပါတယ်။ရန်သူရဲ့လက်ချက်နဲ့ဖြစ်စည်းခံရတဲ့ကြီးရွာရဲ့ Transformer တွေကိုထိခိုက်တာတွေလိုက်ပြုတ်ပြင်တာတွေ Transformer မှာပျက်စီးပေါက်သွားတာနဲ့မျှ Transformer C ဆိုတာရှိပါတယ်အဲ့ဒီစီထွက်သွားတော့ပြန်ဖြည့်ရတာတွေပြန်ပိတ်ရတာတွေလည်းလုပ်ရပါတယ်နောက်ကျွန်တော်တို့တက်အားလိုင်းတွေကိုလုံးဝဖြတ်တောက်သွားရင်လည်းပြန်ရနိုင်အောင်ကျွန်တော်တို့လုပ်ခဲ့ပါတယ်လက်တလောရွာအနေနဲ့ပြောရင်တရားကျော်လောက်ဖြန့်ဖြိုးပေးနိုင်တာတွေရှိပါတယ်လို့ဝန်ကြီးကဆိုပါတယ်လက်ရှိမှာစစ်ကောင်စီဟာမြို့ကြီးများနဲ့နေမြို့များကိုလှစ်စစ်မီလုံလောက်အောင်ပြေဝစွာမပေးနိုင်တော့ဘဲ၎င်းတို့ရဲ့မြို့နယ်တအားပေးစစ်ရုံများတွင်ဆိုလာစနစ်ကိုစတင်အသုံးပြုလက်ရှိနေပါတယ်ရှင်2023ခုနှစ်ဇန်နဝါရီလမှဧပြီလအတွင်း CDMR 1098ဦးအတွက်ကူညီပံ့ပိုးပေးနိုင်ခဲ့တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်2023ခုနှစ်ဇန်နဝါရီလမှဧပြီလအတွင်း CDMR 1098ဦးအတွက်ကူညီပံ့ပိုးပေးနိုင်ခဲ့လို့ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီကတည်ရပါတယ်ဧပြီလ29ရက်ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးမှပြည်တော်စုလွှတ်တော်ကိုယ်စားလှယ်များပြည်နယ်လွှတ်တော်ကိုယ်စားလှယ်များနဲ့အွန်လိုင်းမှာတဆင့်တွေ့ဆုံဆွေးနွေးမှုပြုလို့ရမှာပြည်သူ့ရဲရကော်မတီကအတွင်းရေးမှူးဒေါ်အီဤပြုံးကရှင်းလင်းတင်ပြခဲ့ပါတယ်။လက်ရှိကုန်ကြီးပံ့ပိုးနေမှုများနဲ့ဆောင်ရွက်ပေးနေသောအခြေအနေများတွင်2022ခုနှစ်တွင် CDMR 3986ဦးအတွက်ကော်မတီမှချမှတ်ထားသောမူဝါဒများနဲ့အညီကုန်ကြီးပံ့ပိုးပေးနိုင်ခဲ့ပြီး2023ခုနှစ်ဇန်နဝါရီလမှဧပြီလအတွင်းတွင် CDMR 1098ဦးအတွက်စီစဉ်ဆောင်ရွက်ပေးနိုင်ခဲ့ကြောင်းရှင်းလင်းတင်ပြခဲ့ပါတယ်။ဆက်လက်၍တက်ရောက်လာသောလွှတ်တော်ကိုယ်စားလှယ်များကမြေပြင်အခြေအနေများအားဆွေးနွေးတင်ပြမှု၌ကဏ္ဍတည်တည်တွင်ချိတ်ဆက်ပါဝင်ဆောင်ရွက်နေရင်လွှတ်တော်ကိုယ်စားလှယ်များမကြာခဏတွေ့ဆုံဆွေးနွေးမှုများပြုလုပ်နိုင်ရင်ပြည်သူဝန်ဆောင်မှုဆောင်ရွက်ရာတွင်တွဲလက်ငင်းငီအားလုံးပူးပေါင်းပါဝင်နိုင်ရင်အပြစ်မဲ့ဖမ်းဆီးခံပြည်သူများအတွက်နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရည်တင်းနဲ့ဆက်သွယ်ဆောင်ရွက်နိုင်ရင်အပြင်တွင်ဦးတော်လှန်ရေးတွင်အသက်ပေးဆက်ခဲ့ကြရသူများကိုယ်လက်အင်္ဂါဆုံးရှုံးခဲ့ကြရသူများအတွက်ကူညီမှုများစီစဉ်ပေးနိုင်ရသူအားတင်ပြမေးမြန်းဆွေးနွေးခဲ့ကြပြီးရှေ့ဆက်မိလုပ်ငန်းရှင်များအပေါ်ညှိနှိုင်းဆွေးနွေးခဲ့ကြပါရဲ့ရှင်
ဆက်လက်ပြီးပြည်သူရဲတပ်ဖွဲ့ခုနှစ်ခုမြောက်ဖြင့်မတရားမြို့နယ်ပြည်သူရဲတပ်ဖွဲ့အားပြည်ရေးဝန်ကြီးအမိန်နဲ့ဖွဲ့စည်းတဲ့တဲ့တင်ကိုဆက်လက်တင်ပြပါမယ်။အပိ26ရက်မှာအမိန်ကျင်းရစာအမှတ်6မြင်းဆောင်23ဖြင့်မတရားမြို့နယ်ပြည်သူရဲတပ်ဖွဲ့အားပြည်သူရဲတပ်ဖွဲ့ခုနှစ်ခုမြောက်ဖြစ်ပြည်ထောင်ဝင်ကြီးအမိန်နဲ့ဖွဲ့စည်းလိုက်ပါတယ်အမျိုးသားရင်ငွေရေးအစိုးရပြည်ထောင်ရေးနဲ့လူမှုကြီးကြပ်ဝန်ကြီးဌာနလက်အောက်ရှိပြည်သူရဲတပ်ဖွဲ့တွင်ဌာနကြီးများတပ်ဖွဲ့များနဲ့မြို့နယ်ရဲတပ်ဖွဲ့များဖွဲ့စည်းထားရှိပြီးဖြစ်ရာ2023ခုနှစ်အပိလ26ရက်နေ့တွင်မြို့နယ်ပြည်သူရဲတပ်ဖွဲ့ခုနှစ်ခုမြောက်ဖြစ်မတရားမြို့နယ်ပြည်သူရဲတပ်ဖွဲ့အားအမိန်ကျင်းညာစာအမှတ်6မြင်းဆောင်23ဖြင့်ဖွဲ့စည်းလိုက်ပါကြောင့်အတိပေးအပ်ပါတယ်လို့ဖော်ပြပါတယ်။လက်ရှိမှာပြည်သူရဲတပ်ဖွဲ့ဌာနချုပ်အပြင်ပြည်သူရဲတပ်ဖွဲ့ရဲချုပ်ကိုပါခန့်အပ်တာဝန်ပေးပြီးဖြစ်ပါတယ်ရှင်။နိုဝင်ဘာ2022မှာဧပြီ2023အထိ MOD ကကွယ်ဝင်ကြီးဌာနမှတဆင့် C2D ကတရင်တပ်ဖွဲ့များသို့လူဒန်းပင်းဝေသိန်းပေါင်း 4,000 နီးပါးရှိတဲ့တရင်ကိုဆက်လက်တင်ပြပါမယ်။နိုဝင်ဘာ2022မှာဧပြီ2023အထိMOD ကကွယ်ဝင်ကြီးဌာနမှတဆင့် C2D ကတရင်တပ်ဖွဲ့များသို့လူဒန်းပြီးငွေသိန်းပေါင်း 4,000 နီးပါးရှိပြီလို့ဧပြီ29ရက်မှာ Click to Donate ကအသိပေးဆိုပါရယ်။နိုဝင်ဘာ2022မှဧပြီ2023အထိ MOD ကကွယ်ဝင်ကြီးဌာနမှတဆင့် C2D မှတရင်တပ်ဖွဲ့များသို့စုစုပေါင်းလူဒန်းပြီးငွေ USD 3,405,621.15 ပါခင်ဗျာ။3,404,300ကျားဖြစ်ပါမယ်။နောက်ပိုင်းမှာတိုက်ရိုက်ပို့တာတွေကို25ရာခိုင်နှုန်း MOD ကနေတစင်ပို့တာကို85ရာခိုင်နှုန်းပို့နေတာပါနောက်ဆုံးဖေဖော်ဝါရီမှာဆိုရင်100ရာခိုင်နှုန်းလုံး MOD ကနေပို့ထားတာဖြစ်ပါတယ်လို့ဆိုပါတယ် Click to Donate ဟာပြည်သူများ click နှိပ်၍ရရှိသောဝင်ငွေကိုတော်လိုက်အင်အားစုများထံပြန်လည်စီစဉ်ခြင်းဖြစ်ပါတယ်ရှင်ចောင်းသားလက်ယုံတက်တော်နှစ်နှစ်ပြည့်ခါနာနဲ့အခြေခါစစ်ပညာသင်တန်းဆင်ပွဲခါနာကျင်းပတဲ့တဲ့ရင်ကိုဆက်လက်တင်ပြပါမယ်ကျောင်းသားလေယုံတက်တော်နှစ်နှစ်ပြည့်ခါနာနဲ့ခြေခါစစ်ပင်ကတင်တဲ့ဆင်းပွဲခါနာကိုကျင်းပခဲ့လို့အပယ်29ရက်မှာကျောင်းသားလေယုံတက်တော်ကတည်ပြီးဖော်ပြပါရယ်အပယ်ရ29ရက်နေ့တွင်ကျောင်းသားလေယုံတက်တော်ဗဟုထာနာချုပ်၌ကျောင်းသားလေယုံတက်တော်နှစ်နှစ်ပြည့်ခါနာနဲ့ခြေခါစစ်ပင်ကတင်တဲ့ဆင်းပွဲခါနာအားကျင်းပခဲ့ပါရယ်စစ်ရေးပြခါနာတွင်တင်တဲ့ဆင်းတက်သားစစ်ကြောင်းကျောင်းသားလေယုံတက်တော်နောက်ချံအယံတက်ရင်မဟာမိတ်ပူပေါင်းစစ်ကြောင်းသုံးကြောင်းဖြင့်ချစ်တဲ့လေးပြုခဲ့ကြပါတယ်လို့ဆိုပါတယ်။ဆိုပါခန်းသားတွေမဟာမိတ်တက်အသီးသီးမှအရာရှိအရာခံများနဲ့အချက်စစ်တင်များကျွန်တော်တို့ကျောင်းသားလေယုံတက်တော်မှဗဟုကော်မတီဝင်များအရာရှိအရာခံအချက်စစ်တင်ရဲဘော်တို့တက်ရောက်ခဲ့ကြပါတယ်ရှင်။ဆက်လက်ပြီးဒီမိုဆိုမျိုးနဲ့အနောက်ဖက်ချမ်းကိုအကျန်းဖက်စစ်တက်ကလေကြောင်းတိုက်ခိုက်မှုပြုလုပ်တဲ့သတင်းကိုတင်ပြပါမယ်။ဒီမိုဆိုမျိုးနဲ့အနောက်ဖက်ချမ်းကိုအကျန်းဖက်စစ်တက်ကလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့သိရပါတယ်။အပိ29ရက်9နိုင်ခွဲကနေ17နိုင်ရက်ထိတချိန်နဲ့မွန်လွင်ပိုင်းတို့မှာလေနဲ့လာရောက်ပစ်ခတ်ခဲ့လို့ဒေသခံသတင်းရင်းမြစ်များမှဆိုပါတယ်။တိုက်လေ2စီးနဲ့6ချိန်လာပစ်ခဲ့ပါတယ်လို့ဒေသခံတို့ကဆိုပါတယ်။မနစ်ပိုင်းနဲ့မွန်လွင်ပိုင်းတွင်လေများနဲ့ပစ်ခတ်ခဲ့ရာပြည်သူ2ဦးလက်တလောထိခိုက်ဒဏ်ရာရရှိထားပြီးကားများပျက်စီးဆုံးရှုံးမှုလည်းရှိတယ်လို့သိရပါတယ်။ကရင်နေပြည်ကိုစစ်ကောင်စီတပ်များကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲ၎င်းတို့ထင်ရမြင်ရနေရာများကိုလေကြောင်းတိုက်ခိုက်မှုများအဆက်မပြတ်ပစ်ခတ်နေခြင်းဖြစ်ပါတယ်ရှင်။ရန်ကုန်မော်လမြိုင်အဝေးပြေးလာမကြီးဘီးလင်းတထုံလမ်းပိုင်းတွင်လမ်းကင်းလုံခြုံရေးယူနေသောစစ်ကောင်စီတပ်သားများပစ်ခတ်မှုဖြစ်ခဲ့ပြီးစစ်ကောင်စီတပ်သား၄ဦးသေဆုံးကထိခိုက်ဒဏ်ရာရသူများပြတဲ့သတင်းကိုနောက်ဆုံးတင်ပြပေးပါမယ်။ရန်ကုန်မော်လမြိုင်အဝေးပြေးလာမကြီးဘီးလင်းတထုံလမ်းပိုင်းတွင်လမ်းကင်းလုံခြုံရေးယူနေသောစစ်ကောင်စီတပ်သားများပစ်ခတ်မှုဖြစ်ခဲ့ပြီးစစ်ကောင်စီတပ်သား၄ဦးသေဆုံးကထိခိုက်ဒဏ်ရာရသူများပြခဲ့ပါတယ်။အပိ29ရက်မွန်းတက်12နာရီအချိန်ရန်ကုန်မော်လမြိုင်အဝေးပြေးလာမကြီးပေါ်ဘီးလင်းတထုံလမ်းပိုင်းရွှေရောင်ပြကြီးရွာနီးတွင်အင်အား20ခန့်ဖြင့်လမ်းကင်းလုံခြုံရေးယူနေသောစစ်ကောင်စီတပ်သားများအားပစ်ခတ်ခဲ့လို့ HRS drone တပ်ဖွဲ့ကဆိုပါတယ်အပိ29ရက်မွန်းတက်12နာရီအချိန်ရန်ကုန်မော်လမြိုင်အဝေးပြေးလာမကြီးပေါ်ဘီးလင်းတထုံလမ်းပိုင်းရွှေရောင်ပြကြီးရွာနီးတွင်အင်အား20ခန့်ဖြင့်လန်ကင်းလုံခြုံရေးယူနေသောစစ်ကောင်စီတပ်သားများအား KNLA တပ်ခွဲ3 HRS နှင့်တထုံပကဖပူပေါင်းတပ်ဖွဲ့မှ drone အပါဝင်မြေပြင်မှအနီးကပ်သွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ရာပြန်လည်ထိတွေ့ပစ်ခတ်မှုဖြစ်ပွားခဲ့ပြီးပစ်ခတ်မှုမှာနေ့လယ်2နာရီခန့်အထိဖြစ်ပွားခဲ့ပါတယ်လို့ဆိုပါတယ်ပူပေါင်းတပ်မှ drone ဖြင့်ကနအိုးစတင်တိုက်ခိုက်မှုတွင်တိမှန်လဲကျသွားသူများအားလူနာတင်ရင်ဖြင့်လာရောက်တည်ယူသည့်အချိန်တွင်မြေပြင်တပ်ဖွဲ့မှ 40mm များ
ແລະໃນງານຍາພິອະນີ້ກັດວິນຖັດມາວິນຍောက်ປິດຄັດຕັດຄັດແຄ່ຊິນຜິດပါແດ່ຖັດມາຢູ່ລະກາວນຸນິຍາຢູ່ຖ້າດໍອະສາອູອາດຣອນພິດບົງທີຊາຕັດຄັດແຄ່ຍາບົງທີອາລົງອະສາອູດວນໂຕຈາຍောက်ປောက်ກ້ວຍແຄ່ປີສິດກອງຊີເພມາແລະແລະໃນງານຍາ 40mm ဖြစ်တရဆက်ပြန်လဲရန်တန်းဖြစ်ခတ်ခဲ့ပြီးအနီးနားရှိအမတာ၃တင့်လေးစီဝင်မှာလဲလက်နေကြီးများဖြစ်စက်တိုက်ပြက်ကူပေးခဲ့ပါတယ်။ဤဖြစ်ခတ်တိုက်ခိုက်မှုတွင်စစ်ကောင်စီတပ်သားလေးဦးပွဲချင်းပြီးတေဆုံးကအများပြတိုင်ရာရရှိသွားကြောင်းကနဦးတီးရပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကိုရေဒီယို NUG သတင်းထောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ရှင်။